ော့ခြင်းအဲ့ကမဟာပန္ဒိတမုခုဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရိတ်တာတမယုံကြီးပေါ်တွင်17ရက်6လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသတိပဋ္ဌာန်၄မျိုးဝေဒနာနုပတ္တနာသတိပဋ္ဌာန်တရားတော်ဘုရားအမေရာမောင်ဆောင်စွာအောင်းနဲ့လို့ဆိုတော့တမန်ကြီးလို့ဆက်ကြက်ဆက်ကြက်မောင်ဆောင်စွာအောင်းနဲ့ဒါဆိုရတမန်ကြီးမောင်ဆောင်အောင်းနဲ့တမန်ကြီးမောင်ဆောင်စွာအောင်းနဲ့တမန်ကြီးမောင်ဆောင်တော်ကသစ္စာထိုက်လို့မောင်ဆောင်တော်ကတော့တော့မဟုတ်တာသစ္စာရှင်းတယ်မောင်ဆောင်စွာအောင်းနဲ့တမန်ကြီးကံကံငွန်တပိပြုတ်ပြန်ရကံကပတိအရိပတိကလောင်းမှာဘာသာမယုကြီးတော့တရားရမယ်မှတ်လာဘူးမှာပြုံးကောင်းဆက်ကြောင်းနဲ့ဆက်ချင်းနဲ့ဆင်းနေတော့ဆရာငွန်းတော့တယ်လာဘူးမှာပြုံးကောင်းလို့ဆိုရင်အတော်ကံကရာကြီးကငင်းကံကရာဆိုတော့မင်းကြီးတွေခရိုက်တော့ရဌာနပုံကြီးတော့ဘဝကတော့ပါရစကားဆိုတော့ခရိုက်တာအဘာဝပေါ်လို့တော့ဒီတက်တော်လေးကောင်ကဘာဝပေါ်လို့တော့ဒီဘုရားတိသာသမုဟိသာပုဂ္ဂိုလ်လေးကိုအင်းကြီးပါလေတပိကံလည်းမဟုတ်တဲ့ပုဂ္ဂိုလ်ကိုအင်းကြီးပါဘာသာဝင်လက်သက်ဆက်ကောင်းမှာအတူတူကောင်းကောင်းအဘာလို့မကြည့်တဲ့အင်းပဲဘာသာဝင်လို့အင်းနဲ့တော့ဒီကောင်ကလည်းလုံးလို့ကောင်တော့ပြည့်ဘာဘလို့မဲ့နေတော့လည်းမဲ့လို့ပြောတယ်လက်ရှိခန္ဓာကြီးကဟာတဲ့သူတော်ရအရောလို့ခန္ဓာကြီးကသုံးနေရတယ်လို့ပြောတယ်ဘယ်လုံးကဘုရားမလာတော့ဟာမြိတ်ခန္ဓာကြီးကိုမြိတ်ခန္ဓာကိုသိရခြင်းဒုက္ခခန္ဓာကိုသိဒုက္ခခန္ဓာကိုသိရလို့ခြင်းလို့အနတ္တခန္ဓာကိုသိအတ္တခန္ဓာကိုသိလို့ခြင်းလို့အဘိဓမ္မာကိုယ်ကြီးကဓမ္မာကိုယ်ကြီးရဲ့သံဃာဆရာဘယ်မှာလဲတပည့်ကစစ်တော်တော်ဆရာမလို့ရဘူးအဲ့ဒါကမိစ္ဆာကတိယင်းမိစ္ဆာကတိအဲ့မိစ္ဆာကတိကမိတော်ကြီးစားလိုက်တဲ့ဆရာကငါ့ရဲ့မှာတော်တော်တော်ရင်ဘူးမှမကြည့်ဘူးကနော်တော်ရကြတယ်ဆရာသံဃာပြောနေတယ်ငင်းတော့ရတယ်အဲ့တော့သမာဓိဆိုတာကမိစ္ဆာဓိဆိုတာကိုသင်္ကေတလို့မှတ်ပါအဲ့ဒီသမာဓိကလေးနဲ့ဘယ်ရမ်းရလဲကသမာဓိကမှရောင်းကြဉာဏ်ကြီးကြရရှိတယ်မှာပါရင်သမာဓိကသင်္ကေတရောင်းကြဉာဏ်ကြီးကြရမရှိရလို့ရှင်သမာဓိကမပြန်မှန်ဘူးဟုတ်တယ်ရောင်းကြဉာဏ်ကြီးကြရဆိုတာကရောင်းကြဉာဏ်ကြရသူသိတာကဉာဏ်ကြီးကြရတစ်ခါဉာဏ်ကြရအဲ့ဒါ
်လို့ပြောရတော့ပေါ့ဟုတ်ပြီဘယ်မှာတပည့်ဖားမှာကောင်းရတော့လေလေကရင်စိတ်မှာပြတဲ့နိဗ္ဗာန်ရမယ်ဆိုတဲ့ဒီလိုရပါအဲ့ဒါကဘုရားရှင်ဆရာကြီးကတော့ဘယ်လိုလုပ်ရမှာဘုရားရှင်ကနိဗ္ဗာန်ရောက်ဖို့လဲလေလေကရင်ကဘယ်လိုမှတတ်ဘူးဘယ်မှာမှမလုပ်ဘူးအဲ့ဒါမိလကပြောတယ်လို့ပြောဒီမြေကမှာပြိဿံကိုဘုန်းကြီးကဒေဝိဇာရမေရာဟာသုဒ္ဓမြေကနဲ့ပါပြီးသားဘုရားမြေကနဲ့ပါပြီးသားဒါဆိုကြတယ်နော်ဘုရားမြေကမှာပြိဿံလို့ဆိုတော့အာရဟံကလည်းဘုရားမြေကကတော့ပေါ်တယ်ဆိုတော့ဒီလိုပဲအဲ့လိုလို့ကတော့မြေလို့ကမကမမောရတာကမျိုးဒီကွာကရှိလို့ကျွန်တော်ကဘယ်မှာလဲသူဒီလိုကြားရတာကျင်းဘယ်တော့ကောင်းလဲမရှိမရှိပါဘူးဒါရောမျိုးလို့ရှင်းရှင်းဒါမျိုးသိရတယ်ဒီအကူပြက်တာကောင်းမျိုးကဘယ်မှာလဲဟာဘယ်လိုကဘယ်မှာလဲသူလက်တာလက်သူမရှိပါဘူးကောင်းဆိုတော့ကောင်းပြောတာမရှိပါဘူးလေသူဘယ်မှာလဲသူမသိဘူးလားအဲမရှိပါဘူးလေသူဝေမာရေလို့သူဒီကဝေမာသုဒ္ဓါကဝေမာမှုကလည်းတူတယ်မရှိပါဘူးသာသုဒ္ဓါကမရှိပါဘူးသင်္ခေသင်္ခေတာဒီကတက်တက်တက်အဲဒီဒုက္ခဘုရားပြုလိုက်ပြန်တော့လေတမန်မှုကလည်းတူတယ်မှန်ပါဘူးဝေမာပြုလိုက်ပြန်တော့လေဝေမာမှုကလည်းတူတယ်ဖြစ်တယ်မရှိပါဘူးအဲဝေမာသုဒ္ဓါကဝိပန်ပြုလိုက်ပြန်တော့မရှိပါဘူးကောင်တမန်မှုကကောင်းလာငွေလောက်တဲ့ကောင်းတာတော့ဘယ်ငောင်းနေတာငွေလောက်တဲ့ကောင်းတာဘယ်ငောင်းနေတာဘယ်ပါတော့ဥစ္စာဘယ်ပါတော့ဘယ်ဆိုကောင်းတာတော့လဲလို့ဘယ်ကရောတော့ရတယ်မသိဘူးတိကျမှုကလည်းပါပါရပါတယ်ဆိုတော့ငောင်းနေပါတော့ငွေလုံးကကြလာတယ်တခါဝင်လာကြလာတယ်လို့ဒီရင်းကမှာဝေမာပြုမှာပေါ်နေမှာမဟုတ်သေးဘူး။မြင်ခွင့်ကရောက်တော့ဆိုင်ကြတာ။အာမြင်ခွင့်ကလေးလေးထိုက်တယ်။မြင်ခွင့်ကလေးလေးထိုက်တာပဲ။ဟုတ်လား။မြင်ခွင့်ကလေးလေးထိုက်တယ်လို့မလို့ဘူးလား။ဒီတော့ဒါကပါဟုတ်တာ။ဟုတ်တယ်။ဘာဖြစ်လဲ။ဘာရမရဲ့ဝေမာပေါ်နေတဲ့ပုဂ္ဂိုလ်ကတတိယကောင်ကဂုံး။ဟုတ်လို့။ဘာရမကရောက်ဘူးလေ။ဒီကောင်ကအဲ့အာရုံတွေကတော့ဘယ်လိုပြောလဲဆိုတော့ဝိသုဒ္ဓကိုစက္ကူဉာဏ်နဲ့ဆိုတော့တရားအကျဉ်းစက္ကူတရားကအစီအစဉ်ဆက်လက်ပြောတော့သိရတာမှန်ပါလားအဲ့ဒါဒီဒီကလကလုံးနဲ့ပါကောင်းတယ်စက္ကူဉာဏ်ကြီးမှန်ပါလားငရင်းကမပြောဘဲဆိုတော့စက္ကူတရားကမပါတော့သိရင်လည်းသိကြတော့အရှိတာပဲဘယ်ဟာကငလုံးကတောင်းနေတယ်ဆိုတော့ဘယ်လိုပြောခဲ့ကြလဲကျဖြစ်အခုတော့ဘယ်လိုပြောခဲ့ကြလဲမပြောဘူးလို့ညီမယ်ဆိုတော့ယုံကြည်ပါအဲ့ဒါအဲ့ဒါဘောရဏတော်ကမြင်တဲ့ဘောရဏဟုတ်ကဲ့။အဲဒါသတိဉာဏ်ပြတ်တဲ့ဆိုလို့ရှိရင်ဝိညာဉ်ပြတ်တာပဲလို့ကျွန်တော်ဉာဏ်ကလေးနဲ့။ဒါကအဓိက၅ပါးသောတာမုဒ္ဒနာဆိုတော့ကိုယ်ရက်ပါသွားတယ်မဆုံးဘူး။ဘောရဏကဘာဝနာတော်ကဘယ်လိုမျိုးလဲလဲကအစဉ်ပါရလားဆိုတာရှိမှုကြတော့ရှိမှုကလေးလိုက်ပါနဲ့။ဆုံးလား။ကျောင်းကိုဉာဏ်လိုက်ပါနဲ့အမှန်ငြိမ်းသက်သာဘုံစိုးဘုံငြိမ်းသက်သာဆဲနေဝေငါကလုံးလာရှိတာဘုံကအဲ့ဒါကတရားအောင်ရှင်အာဝေငါကလုံးရှိတော့ဆဲတော့ကျောင်းလုံးရဲ့ဘောရကျောင်းနဲ့ပြတ်တယ်ဆက်မှတ်ပြီးညည်းရတယ်အဲ့ဒါဝေငါကလုံးလာရှိဝေငါကလုံးလာရှိဝေငါမျိုးကလည်းတိကျတယ်ဒီကောင်ကပြတ်အဲ့ဒါကတရားဓမ္မတော့ဝေငါလုံးသုဒ္ဓေကဝေမာသုဒ္ဓေမာမိတ္တေဝေဝေမာသုဒ္ဓေမာရောဝေမာမိတ္တေဝေမာဤသိလို့ရှိရင်ဝေမာရဲ့သိလို့ရှိရင်သိရမယ်လို့ပြောရတော့တယ်ဟုတ်လားဝေမာရှိတာလားဟုတ်လားဘုန်းကမဲတဲ့အပြည့်ရှိတာလားမှတ်ပါကြားတော့တာအပြည့်ဝေမာရှိလို့ရှိရင်ဝေမာရဲ့မြင်မာရဲ့သိတာလည်းသိသက်တာလို့သိတာအပြည့်ရှိလို့ဆိုရင်ဒုက္ခအရုပ်ကိုခါရမယ်ဘူးတဲ့ဥပဒေကရောက်လာတယ်။အပြည့်ပြတဏှာရောက်လာ။ဘာဒုက္ခဒုက္ခကြည့်လိုက်မှရောက်လာ။ရေလို့ဒုက္ခရောက်။ဝေမာရှိလို့ဆိုမှကလည်းသမားတို့
ya
ဒီလိုပဲဆိုလို့ပြောတာလားဟုတ်လားငါပြောလိုက်တယ်ဘယ်လ
ဒီလိုလေအခုတော့ငါတော့ရာဇဝတ်ကမှာကဘာမှမဝမ်းမှာနဲ့ကျွန်တော်ကဘုန်းမကြီးရဲ့ခါကြတာဒီလိုပဲသူရောကြက်လိုက်ခါကြတာကျွန်တော်ကဘာမှမကြည့်ဘူးအဲ့ဒါအခုတော့ဘာမှသိခါဝင်လာဘူးသိခါတော့သိခါပဲအဲ့ဒါလေးတွေလည်းအင်းငါကဘုန်းကြီးနေပြီဆိုတော့ဘုန်းကြီးနားတော့အတော်သားလို့ငါလည်းကျွန်တော်ကခင်မခင်ပါပဲ။ဒီ
တယ်ကလေးကသာလို့ရှိနေဆိုလို့ချင်းအဲ့ဒါကလည်းဖြစ်ဖြစ်ရှင်ရတာဟုတ်လားဘယ်လိုလဲဒီကောင်ငါဖြစ်ဖြစ်ဘယ်လိုကြောင့်ဒီလိုပြောလို့ရတာလဲဖြစ်လို့ဖြစ်ကောင်းလာတယ်ဆိုတော့အမိကလည်းလောဘဒုက္ခရှင်းနေတာပဲဒါလည်းဖြစ်ဖြစ်ရတာလေအမိကတော့လောဘနဲ့ဝဲကြည့်လောဘနဲ့ဘုံတော့ကလာကြည့်ရမယ်မဖြစ်ဘူးဒီလိုလည်းလောဘဒုက္ခဖြစ်ဖြစ်ရတယ်ဘုရားအဲ့ဒါမေရဏကတိရှိလို့ပြောတော့လာရတယ်။ဘုရားငါတို့ဘာမှပြောကြတော့ဝေငါတို့ပေါ်ရင်ပေါ်ရင်ပါလိုက်ရ။အဲသူ့ကိုပြရမှာတော့ဆိုတော့ဘုရားငင်းကြလိုက်။ဘယ်လိုငင်းကြလဲလို့ပြောတာဆိုတော့သူ့ကမရှိတာအရှိလို့ပြရမှာလား။သူများတော့ငင်းကြလို့ပြောနေရတာလား။ဟာတော့မဟုတ်ဘူးကြာဘုရားပြောနေရတာလို့ပြောနေတာ။တောင်းတော့ရတယ်ဒီကောင်မသိဘူး။ဘယ်လိုလဲ။ဒီကောင်မသိကြတာဓမ္မတော့ကြားပါ။မတော်ဘူးမဖြစ်ဘူးဆိုတာဟုတ်တယ်ရောမျိုး။အဲဒါကြောင့်ဓမ္မလည်းပြောတော့ဒါကဓမ္မလည်းပြောပြမရှိမှန်းတော့ပြီးသားတော့။အဲ့တော့မကြောင်းလုံးနဲ့ခန္ဓာကိုယ်လည်းဟုတ်တယ်ပြောနေရတာ။ဘယ်လိုလဲ။ဘာမှမပြောကြဘူးတဲ့။ဒီလိုဓမ္မတွေကဘုံရတယ်ပြောရင်းပြောရင်းဒါကလို့ရှိမှာလေ။မကူရင်ပါပဲ။မကူရင်ပါလို့လည်းငဲတော့ငဲတော့ကြာကြာဝေဒနာဟူပြီးရာဓမ္မပဲ။ဝေဒနာဟူပြီးအမှန်ကြက်ကြတာပါပဲ။ဒါကဝေဒနာဖြစ်ပြတဏှာ။ဘာလို့ဒါဝေဒနာမဖြစ်ဘူးဓမ္မသာရမယ်ဆိုတာအမှုလို့ပြောတာ။ဒါလည်းဝေဒနာကောင်းတာ။ဒီကရုပ်ခါဝေဒနာတော့ကြာကြာတဏှာကောင်းတာ။
ဟုတ်လားဘာသာပြောင်းလို့မပြည့်ဘူးလားအဲ့ဒါဝေဒနာသိက္ခာတတ်တယ်အဲ့ဒီငါတို့ကလူငယ်တက်ကမှာကလည်းတဏှာလောက်သိက္ခာနဲ့ကလည်းတဏှာမှာကလည်းတဏှာငါးလောက်ပဲသိလောကကြီးရောငါတို့ကတဏှာလို့ပြောနေကြတာအဲ့ဒါဝါရမကလည်းဟဲ့ကံကြမ်းနေလို့ကတော့တဏှာဆဲအောင်လို့ကျမတို့တော့ဒီငရမိစ္ဆာဒရာကင်းကတော့ဒီအမိစ္ဆာကြရင်ဒီမှာလိုက်ကြတယ်ဘုရားကြရင်လည်းမြတ်တာပေါ်တယ်ဒီငရလည်းမင်းတို့ကဝါရုံလည်းအမှတ်တွေလည်းမျိုးတွေကလည်းဟုတ်လားဘုရားကဒီငရလည်းဆိုတယ်ဒီလိုရှိတဲ့ဒီငရလည်းမပေါ်ရဘူးဒီငရကလည်းရောက်တယ်ဘုရားကိုရောက်တယ်ဘောအမြဲတရားကြောင့်ဘောရေတရားကြောင့်ဒီကံကုန်ပြီ။အဲဒီဝေဒနာမှလေဒီကားလေးဆက်လို့ချင်းပြန်လာလိုက်တော့အပြော့ပေါ်။ဘုရားကဘုရားကဝေဒနာကြီးကကျန်လာလိုက်တော့မဟုတ်ဘူးဆုံးနေတယ်။ဒီလိုကျနော်ပြောမှာကလေးကျန်တယ်ကျန်တဲ့လူတန်ရုံးဟုတ်လားဘုရားကမောရဲ့သူတွေဆိုတော့ဘယ်တော့မှသတိနဲ့မသိရဘူးဟုတ်ကဲ့ဘုရားရဲ့တို့တော့ဘယ်လိုကြီးပါလဲဘယ်ကြောက်ရမသိဟာရင်းနေတာတော့ဘုရားမသိတော့ပါဘူးဘယ်တော့မှကကမားရတယ်မြေပြောက်ကြီးပြောတာကမတတ်ဘူးလို့ပြောတာသူကသူကသူစဉ်းတော့ပါဘုရားမသိတော့ပါဘူးအဲဒါကြောင့်အဲဒီကားလေးကတပန်းမြော်အောင်လို့ဆိုရယ်ကိုရမက်ကိုဟောတယ်ကိုရမက်ကိုပြောတယ်ကြောင့်ကိုရမက်ဟောတယ်ဆိုရယ်ကိုပြောတယ်ကြောင့်ကိုရမက်ပြောတယ်ဆိုရယ်အမေခံပုဂ္ဂိုလ်ကိုပြောတယ်ကြောင့်အယောက်တဲ့ကြီးပါလို့တံ္မာရဝံအိမ်မဆုံးညာမဆုံးအပေါ်ရင်းနေနေလို့ရတယ်ဒီအယောက်တဲ့ကြီးပြင်းနေကိုရမက်ကပြညာလိုက်ကြဆိုတော့တဏှာလို့အယောက်တဲ့လိုက်ပြီးတာနဲ့အဲဒီမှာကတော့ဘယ်လိုဖြစ်ရလဲဆိုတော့ဝိညာဉ်ပဲ။ဒါကဘုရားရှင်ကအရောရောနဲ့သူကြည့်ရတယ်။ဟုတ်ကဲ့လား။ဒီလိုမျိုးတော့တဏှာတော့လွတ်အောင်ပူတာတော့ကြာ။လုံးမလုံးမလုံးမဝိညာဉ်ရောလား။အဲဒါကျအဲဒီဘုရားရှင်ကလည်းကြည့်ရတာဘာလို့လဲ။ဘုမို့ငါလိုက်ပြင်နေတာကဒီမှာငါမလိုက်ပြင်နေတာတဏှာဘယ်မှာလဲဒီမှာရဲ့ဥစ္စာဥပါဒဏ်ဥပါဒဏ်ဖြစ်သွားတယ်။ဘယ်လိုဆိုဇာတိဥစ္စာဇာမေနဒုက္ခပြုရတာဆိုတော့ဒုက္ခပြုရတာလောက်ပါလေ။တဏှာလိုက်တဲ့တဏှာမကြမ်းမှာဒုက္ခပြုရတာလောက်ပါလေ။အဲဒီဒုက္ခပြုရတာလောက်တယ်လို့မြင်ရဖြစ်တယ်။ကျေရဏီယောင်းဆရာကျေရဏီယောင်းဆရာနားလား။ဘုရားလည်းပြုရတာ၊တရားလည်းပြုရတယ်၊တဏှာလည်းပြုရတယ်၊ကျေကြပါအောင်ဘုရားပြုတဲ့ဓမ္မတွေလည်းပြုတော့အားထားရှိရတဲ့ကျေရဏီယောင်းလို့ဒါကဘုရားဒုက္ခဒါနကရောက်လာပြီဆိုရင်ဘုရားကဘုရားကဘုရားမောင်းနှမ်းကြတယ်လို့ပြောတာဘုရားကရှင်းနှမ်းကြတယ်ရွက်တယ်ဘဏ္ဍာရုံးကတော့ရွက်တယ်ဆိုဒုက္ခဒါနကပြည့်ပြီဆိုတော့ဘုရားကဘုရားကအရွက်တယ်လာရင်ကြလာရင်ဟုတ်လားဒီမျိုးလားမကြည့်နေလို့ဆိုဘုရားကလည်းမကြည့်ဘူးဘုရားကလည်းကြောက်တာဒီမျိုးလားရေးလို့ဆိုကျမတို့ဒီနေရာကလည်းဘေးကျလို့ရှင်နေတာ။ဒီလိုမျိုးနဲ့ဒီနေရာကသူ့ကိုလောက်အောင်ရှင်နေတာ။အဲ့ဒီကျောင်းလို့ရှင်နေတာကလည်းသူ့ကိုပြန်မဖြစ်နိုင်ဘူး။မင်းတို့ကအဲ့တော့ကျမတို့သဘောရမှာကိုပြောတယ်ကွ။အဲဒီသိသိဒီကြီးကြံနေကြတာတောင်းဆိုလို့ပြောကြ။ဘယ်ပြောလို့လဲ။ဘာလို့လဲငါတို့ကမြဲလို့ဆိုလို့ကိုယ်ကငါအဲ့လိုနေကြတယ်အတော်ရင်ကိုကြီးကံကဆရာတော်ကမ်းနေပြီအဲ့ဒါကိုမြဲဆိုကံကဒီလိုကိုယ်လိုကြောက်လို့ဒီကြီးကံကိုကြောက်အောင်ဆရာတော်ကလည်းရောကင်းကားတဲ့ရောကင်းကားနဲ့ဒီမြဲဒီမြဲပြန်တက်ကလေးဝေငါလေးကိုတော်ရင်ရောမရှိသေးကွာမင်းကလည်းကြားလို့ရမယ်ဘုရားရှင်ရဲ့ဘုန်းကြီးကဝေရဝိင္ခာနဲ့ဆိုဝေင္ခာဒုက္ခကြောရဲဟုတ်လားဒီကံကမြင်တဲ့ပြင်လာလိုက်လို့ဆိုငါတော့ချင်းနဲ့ပြောနေဝေင္ခာရဲ့ဆိုမြင်လာလိုက်ကြနေတာတော့ဘုန်းကြီးကဘုရားကြီးသမဏေတော်ပြောရတယ်အဲငါကငါကမြင်တယ်လို့ဒီသမဏေတော်လာလို့ရှိရင်အိမ်မှာကိုမြဲပေါ်ပြီးတော့သူတို့ဖြစ်ဖြစ်ရတယ်ဘယ်လိုဆိုလဲအဲစိတ်မရနဲ့တော်ကြတော့မ
်တော့တောင်းတာကြည့်ရတာ။ဒီလိုပြောတော့ဟမ်ဘယ်တော့ကိုကြားရလဲ။ဒါကြောင့်ဒီလိုဆိုသောက်ကပြုံးပြီးအကောင်းရတူချင်းလို့ရှိရင်ပြန်အဲ့ဒါသက်သက်ကြရမှာပေါ့။အဲ့ဒါတော့ဘုရားရှင်ခံခဲ့ကြမှာခံခဲ့ခြင်းကနားကြ။အဲ့ဒါပဲ။ဒီခါတော့အဲ့ကမကောင်းရှင်ပြန်ခဏဆိုတာရှိဘူးလား။ရှိဘူးလား။ရှိပါရဲ့။ဒီခါလည်းဒီခါယူရတယ်ဘုရားရှင်ကနေနေတယ်။ဘုရားနဲ့လည်းလုံးဝပြူသွားတယ်။မောက်ကြတယ်အမမိုက်ရင်းကဆိုပြီးဘုရားနဲ့ဒီကနေ့ကပြူတာကသိစရာပြူးလို့။ရှင်းနေလား။အဲ့ဒီခါမှာဘုရားရှင်ကလည်းဒီပြောရုံပဲ။အတူတူလည်းပါတယ်ဘောဓသုခေဘောဓသုခေဘုရားရောင်းနေကြပါလားဒီတော့ကမှထုတ်ခဲ့တယ်ရိုးရိုးနေလာတာအဲဒီမှာရောင်းရမှာလေဘယ်လိုလဲရေငြိမ်းနေကြပြေငြိမ်းရဘောရင်းတော်ရဇာလရံတော်ရအဲဒီအဲဒီဇာလရံကသူ့ကိုသူ့ကဆိုလဲသမိဂံပါဠိတော်မှာကသမိဂံရမနုပ္ပတိသမိဂံရဲ့ရှိတာဘောရမနုပ္ပတိကရှိတာသမိဂံရဲ့ဘောရမနုပ္ပတိကသူ့ကိုရှိတာဟုတ်လားမလားဘူးရအဲ့ဒါဘောရမကဘယ်မှာပြောလဲတော့သူ့ကိုရှိတယ်ဆိုတော့ဘောရကအမှန်ရှိနေတယ်ဆိုတော့ပြောလာတယ်ဒါကဓမ္မဥပဒေကဘောရကြီးကလည်းတော့ရောဇင်ငါကတက်တယ်ရောဇင်ငါငါပဲဆိုတော့ဒီငါကဒီငါတော့တက်တယ်ရှိတာမလားမလားပါဘူးကဲရှင်းမလားငါငါမကောင်းတော့ဘူးဆိုတော့အဲဒါကငါလက်ကယူရမှာအမြဲတမ်းပဲဆိုတော့တန်းဆင်းမှတ်ဖို့လဲငါလည်းကြအဲဒါကနေရာကဒီငါနဲ့ရှိသေးတာဒီငါနဲ့ကဘာလို့ရှိကြဘောအာဝနာသင်္ဃာရဲ့ကြောက်ဆုံးသင်္ဃာရဲ့မလေးကြောက်တဲ့ဝေမနကသင်္ဃာရဲ့ကြောက်အဲကောင်းတဲ့ဆုံးသူ့ကြောက်ကြတာကံပါရသုခဝေနာသူ့ကြောက်ကြတာသင်္ဃာဟုတ်လားအဲ့ဒါကဘာမှမပြောဘူးလားအဲဒါကသင်္ဃာလိုက်တာလို့ဆိုတော့ဒုစရဲ့နှက်ကြတာဒုစရဲ့နှက်ကြတာဘာသာမလို့ယူကြည့်လို့ပြောနေတယ်ကျမ်းအရာဝင်ဝိရောဇဉ်များတတ်တူဟင်ဝိရောဇဉ်ဝိရမပေါ်ခါကြာလမ်းကဒီများဒီများတတ်တူဥရိယမှာရောမြေအောင်ဖြည့်ဆန်းပေါ့ဟုတ်လားဟုတ်ပါရဲ့ဒါကြောင့်ဒါကနေလည်းဥရိယမှာရောရတယ်မြေကြီးများမြေနဲ့လမ်းမြေနဲ့ခိုးပြီးကြဥရိယမှာရောရတယ်မြေတော်တော့ကလာဆိုရတယ်ဘောင်းကင်းမျိုးလို့လို့ဘယ်တော့ဆိုတော်တော့ပဲအမေကိုမင်းကြော်ရယ်ဘယ်လိုလဲသူရှင်းကြလားကွာသူရှင်းကြလားကွာမလားဘာလို့လဲဘာမုဒ္ဒံတိဒုက္ခအထာမုဒ္ဒံတိဒုက္ခဟုတ်လားအဲ့လိုဆိုဒုက္ခဒုက္ခညီညီလို့ကြလားညီညီအောင်ကြည့်လို့မရှိဘူးဒုက္ခဒုက္ခဖြစ်ပြီးညီညီအောင်လည်းလုံးဝကြားတယ်ဒီလိုမျိုးမကြည့်ဘူးကွာ။ဘယ်လိုလဲ။ဘယ်လိုမျိုးမကြည့်ရတာ။အဲဒုက္ခဒုက္ခဖြစ်ပြီးညီးရမဖြစ်တော့ဘူး။အဲ့ဒါဒီလိုမျိုးနဲ့တော့မကြောက်ပါဘူးညီးရတာပါပဲ။ဖြတ်လိုက်ပြီးညီးရတာပါပဲ။ဘယ်လိုမျိုးကြတဲ့ဆိုရတာကြီးဖြစ်ဆောင်မောင်းမသားဘူး။ဒါဖြစ်လာတာလေ။အဲဒီတော့ဒီလိုမျိုးပြည့်ပြည့်ပြည့်နေတဲ့ဘုရားမှာတယ်။အဲဒီဒုက္ခလည်းကြောက်ကြတယ်မှမရှိဘူးဆိုပြီးဒုက္ခမြင်ပြီးညီးရတာလေ။ဘုရား။အဲညီးရတာလေဆိုလို့ရှိရင်ဘုရားကလေအော်ဘုရားကဖြစ်ပြနေလို့ပြန်မှာပါ။ညီးရမှရှိဘူး။အင်းညောင်ရှိနေပြန်လာတဲ့အမျိုးရာလည်းဗာမျိုးရာမှာလည်းနေတဲ့ခါကျတော့တဏှာဖြစ်ကြတဲ့ဒီဒုက္ခမျိုးရောင်းနေရင်းနေဗာမျိုးရာအဲဒီကောင်မဟောတယ်လို့ပြောတော့ဒုက္ခမျိုးရောအဥ္ဇဏ်မှာအဲဒီဒုက္ခမျိုးရောမျိုးကြောင့်မျိုးလို့ဆိုတော့ဂန္ဓဇာတိကတော့ဖြစ်ကြတဲ့ဒုက္ခပြောကြတဲ့ဒုက္ခလေမရှိတဲ့ဒုက္ခကြီးပဲဆိုတော့ကြာမြန်မြန်ကြည့်ကြဆိုတော့လည်းပါကြဘယ်လိုလဲဒါကင်းသူပြတဲ့မြန်မြန်ကဗာရဏတွေကမလောက်လောက်ကြမယ်အဲ့လိုပြောတယ်သူတို့ကဟာဒါကမြန်မြန်လောက်ပြီးတော့ဆိုလို့ရှိရင်လေရောင်းနိုင်နေရာကျွတ်နိုင်နေရာမကြည့်ရဘူးတရားရှင်ကလည်းမြန်မြန်အခမြင့်ကြီးတုတ်တယ်
ဟုတ်လားဒုက္ခဒုက္ခနဲ့ဆောင်နဲ့မဟုတ်ဘူးဒီညဉ့်ရုံညာလာလေလေအဲ့ဒီဖြစ်လို့ကကြက်လို့ကဖြစ်ပြီးညဉ့်ရုံညာလေလေကဘယ်နည်းကဘာကံကလာမလို့ဖြစ်လို့ကဖြစ်လို့ကကြက်လို့ကကြက်လို့ကတက်လာအလုံးစုံလုံးတွေဒီလိုမျိုးတော့ဒီကောင်ဘယ်လိုရှိရမှာလဲဒီလိုတော့ဒီလိုကရှိရလို့နော်ဘယ်လိုလဲအဲဒီလိုတော့ဒီလိုကရှိတဲ့ခိုင်တဲ့ညလာလာလည်းမကွာဒါကြောင့်ဘာလို့လဲတင်းမှန်လာခြင်းဖြစ်ဖြစ်ငင်းရပါဘူးတင်းမှန်လာလဲဖြစ်ဖြစ်ဟာဖြစ်လို့ကကြိုးလိုက်ခါရယ်လို့ဒီလိုလည်းညလာလို့ရှိပြီးပါဘူးညလာလို့ပြတ်ပြီးပါဘူးဒါမှရှိရမှာဒီလိုလည်းဘာမျိုးဆက်ပြောရှိသေးတယ်ဆိုတော့ဘုရားမေခင်ဖတ်ဘုရားဘုရားဘုရားမေခင်ဖတ်လာတဲ့အခါကျတော့ဥလာဟိတဲ့ဥဒ္ဓိမင်းကဖြေကပ်ပြောလိုက်တာဥဒ္ဓိရယ်စင်ကြော်ဟဲ့မိဂံတို့မဲ့ခေါ်ရောက်ပြီအဲ့ဒါမင်းရဲ့ဖြေကပ်ပြောလိုက်တာဘုရားဘုရားဥဒ္ဓိမင်းမြင်တဲ့အခါကျတော့ရှင်မိဂံကမိဂံအာရုံပြုတယ်ဘုရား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 မိဂံအာမှုတော့ကိုင်းကြည့်ပါကြပါဆင်းရဲဥစ္စာလားတဲ့အဲ့ဒီဆင်းရဲကဆင်းရဲပြောပြီးဆင်းရဲကားတဲ့ဆင်းရဲကားတဲ့ညီကြတာပေါ့အဲ့ကြောင့်ဆိုတော့ဒီလိုလိုက်ဆက်ချော်ရလို့မိဂံရည်တော့ဟုတ်ဟဲ့လားမိဂံဟိမ့်ကဖြစ်သွားမှကြတယ်ခင်ဗျားတို့ပြောဟာသူ့ကျက်လို့ကိုဆက်ချော်ရတယ်ဆိုတော့အဲ့ကြောင့်ပြောရမယ်ဆိုတော့ဒီမိဂံပြောရမှာရှင်းရတယ်အဲ့ဒါကဝါရမလို့ခင်ဗျားတို့ဘယ်လိုလုပ်ရမလဲလို့ပြောကြည့်တယ်ဘယ်လိုလုပ်လို့လဲမလားဒီလိုလုပ်ဆဲတာကအားလုံးနဲ့လုပ်ဆဲတာကဒုက္ခလည်းအခုဒီနေ့တိတ်နံကဖြစ်တဲ့ကဖြစ်ပြီဒီနေ့နံကဖြစ်ပြီဖြစ်လို့ကဖြစ်လို့ကဖြစ်ပြီညည်းရတယ်ဒီတိတ်နံကညည်းရတာကညည်းရလာလို့ဆိုရင်မင်းနံတွေကမိစ္ဆာတွေအမှန်ပါလိမ့်မယ်ဘယ်ဖြစ်တာလဲဒီကအင်းကနေလည်းကျွန်တော်ဥစ္စာကြည့်တယ်။ဒီကောင်လေးလေးကငါ့ကိုဒီလိုအကျိုးနဲ့ဒါနဲ့ဆိုတော့ဆရာကတော့သူလဲနေတယ်လူပြောရမှာ။ဘယ်လိုပြောလဲ။ဘယ်နာမကဘာလို့ရ။ဘယ်နာမက။အဲဒီကောင်လေးကဆိုတော့ဒီအဲဒီလူကဥစ္စာကနေနေမှာလား။ဘယ်နာမကလဲဘာလို့ရ။ဘယ်နာမကလဲ။အော်မိစ္ဆာအောင်ပြုတဲ့မိန်းမလားဘာလို့လဲ။ဒါကဘုန်းတော်မြတ်မြတ်လာပြီကအောင်လာပြီ။ဒီလိုကြီးရစင်ကြယ်ဝိမုတ်ကတော့မေဘောမက်ကအာမှုကြီးဟောသူရှိနေ။ဝါမေဘောရဲ့ကျမ်းကြီးဟောသူရှိကြအာမှုတယ်ဆိုတာပဲ။ဒီလိုကအင်းဒါကတော့အများလိုပဲဆိုတရားမရှိပါလား။ဘုရားဖြစ်ပြီးမြင်မှုတက်မှာက။ငါဖြစ်လို့ကဖြစ်လို့ကမြင်မှုက။အဲ့ငါလည်းမြင်မှုက။ဘုရားကရောက်ပါကြလဲဒီလိုသိရပါလားဆိုတော့ယုံမြင်ပေါ်လာတယ်။အဲ့ဒါကဘုရားကပေါ်လာရင်ငါတို့ပြည်ပြောင်းနေတယ်အမှန်ရှိလို့ဝါရမကဒီအင်းလမ်းတိုင်းကြားမယ်ဆိုလို့ရှိရင်တန်ခါ900တိုင်းတိုင်းတကယ်ကြီးဒီမိဂံကလည်းဒီကားတွေဒီကားတွေတက်တိုင်းဆိုပြေမတ်ကြပဒမေတော်ကြအလုံးစုံကပါတော့ဗရဏကျေပြေရှိပြည့်မှန်တာငါကြည့်ရတဲ့ရှိတာဘယ်ဆွေလဲမရှိရမှာလဲဆိုတော့ဒီလိုကပြေတဲ့ကပြည့်ပြီးနည်းနည်းအောင်ပြည့်မှန်ပါငါနဲ့ကရွေးကြလာတဲ့ဆာကျတော့ဘာဖြစ်မလဲဆိုတော့မိဘအောင်ပြီးတော့မတ်တော်နဲ့ဒါကြတဲ့ရှင်းတယ်အဲဒါဆိုရင်ဒီလိုကနေတော့ဘယ်မှာဝင်ရမလဲ။မိဂံအာဟုဇာမရှိရတာ။ဟုတ်ကဲ့။မိဂံအာဟုဇာမရှိရတယ်နော်။မိဂံအာဟုဇာမရှိရတယ်နော်ဘုရား။တမန်ကဘယ်ငါကြရလဲ။အေးအဲ့ဒီကတပည့်တော်ကလည်းရှိနေငါရောက်လားလို့သဘောကျင်းကမျိုးလို့နော်။ဘယ်လိုမျိုးလို့လဲတော့ဟိုးကဘုရား။ငါကမပါတော့
ကံကရင်းမတော်ဝတ္ထုဖတ်လိုက်လို့ရှင်လေတရားဆုံးကြီးတော့အားလုံးကဓမ္မတော်ဒီယခုချိန်မှာရှင်ခုအလုပ်လို့ပေါ့ရှင်ရတာဘာကြောင့်လဲမင်းလေးရဲ့ခါကြရခင်ဗျားတို့ဒီဆံကြီးဥလာတော့ရှင်းလိုက်လို့ရှင်ဆံကြီးဥလာတော့ရှင်းလိုက်ပြီရလို့ရှင်ဓမ္မတော်ဘယ်လိုရလဲတမသစ္စံတန်ကန်းမြင်နေတာဒီမကြံလို့ရှင်ဒီစင်ငယ်ကြီးရဲ့ဒီစင်ငယ်ကြီးကအလေလို့ရောက်ကြတဲ့အခါသူ့အတန်အားနဲ့ပြန်လို့ရအရေးမရှိတော့ဘူး။ဘယ်လိုရလဲမှာစင်ငယ်ကြီးကိုဆုံးနေတာများလာတာစင်ငယ်ကြီးကမအားရတဲ့အခါမှာသူရေကောင်းတာသာအသေးစိတ်တော့မယ်ဟုတ်လားဆရာစားလို့ခါလို့ရှင်တော့ကိုစားမယ်သူကဒီကအားထားလိုက်တော့ဒီပြင်းနေကြတော့လေသူ့မြင်တော့အားကိုးလိုက်တာပဲ။ဘယ်လိုလဲသုံးတယ်မိစ္ဆာချက်ဒုက္ခချက်ငတ်တယ်ချက်ဒီကြည့်ရမင်းချင်ဘာလို့ဆိုတယ်သင်္ကေတကတော့မကြည့်ပါနဲ့လေဒါချင်းတစ်စလုံးအားပေးလိုက်ပြီဒီစီသင်္ကေတကမသိတော့ဘူးမိစ္ဆာလို့ရှင်ဝိပဿနာအစဲစားလို့ခါလို့ရှင်အသာစားမယ်ဆိုသင်္ကေတနဲ့တဲ့ခေါင်းလုံးကလုံးပြင်းလာလို့ကကြည့်ရတော့တုံနေရမလို့ဆိုပြီးတော့အားပေးလိုက်တော့တင်္ကေတကတတ်တော့မှဒီကြည့်မပြဘူးလို့ပြီဘယ်လိုလဲအဲ့လိုဝါရမရဲ့သင်္ကေတကတော့ဒုက္ခကြီးကပြတ်တာဟာသင်္ကေတတင်းလို့ရပါပြီကဒုက္ခကြီးကကျအဲ့ဒါလည်းဒီကမတွေးမှုကြီးကအဲ့ဒါအာဇေကြီးကလည်းလိုက်သွားတဲ့ခါကျတော့ဆိုရင်သင်္ကေတရောကွာသူကတမ်းမြေကံကံမြေနည်းနည်းလည်းမပြောင်းဘူးအခုလိုက်ပြီးတက်သွားဦးတယ်သူကဟောကံရောက်ကြတဲ့သင်္ကေတကြီးကရွတ်တူကကျတော့ဒုက္ခကြီးတော့ကတည်းကငါတို့ဉာဏ်ကြီးကထိုးရဆက်ကြရမှာတုံးကလေးဝကျိုးပြီးကြတော့ကြီးမှခေါ်ရမယ်ဆိုမြေပေါ်မှာလည်းဖြစ်အဲ့ဒါတောင်ပြန်ဉာဏ်နဲ့တောင်းမှုကြီးရောက်ကြဉာဏ်နဲ့တောင်းမှုကြီးပြည့်ကြဉာဏ်နဲ့နောက်ကြဉာဏ်တောင်းမှုကြီးကြံနေပြီးရောငါတို့ဉာဏ်ကြီးစာပြေသင်္ကေတငါတို့ဉာဏ်ကြီးစာပြေကြလားကြီးရောဖြစ်တာဒီမှာတော့ကျွန်တော်ရဲ့ခန္ဓာကိုယ်ကြီးကငါ့ရဲ့တောင်းကုန်ကြီးကိုစူးစမ်းရလိုက်ပြီးကြလားခင်ဗျားတို့ဒီလိုကြီးရလိုက်လာကြတာအတူပြောက်တော့ရတယ်နဲ့တော့ကြရဲဆံဆေကြရဲအားလုံးကံကုန်ကြီးရဲ့သင်္ကေတကြီးရဲ့ကာရမီကြီးရဲ့သင်္ကေတကြီးအဲဒီကောင်ကခင်ဗျားတို့ကကြီးကြီးလိုက်လာကြတာအခုပြောတယ်ဝိညာဉ်ကသင်္ကေတကြီးပဲပေါ်ကြတယ်လောဘကြီးလာသင်္ကေတကြီးပေါ်လာကြတာကိုသိနေတယ်တော့ကြည့်ကြတယ်ဆံဆေကြရဲနေမှုကြောက်တာလေဘယ်မှာထူးရဲဆိုတော့ကံကုန်ကြီးဒါကြောင့်သင်္ကေတရပ်ပါပဲဒီကံကံကဥပဒနာမဲ့ကံကြီးဟူသောတန်ခိုးမှုရဲ့ဒီကံကိုခင်ဗျားတို့မပြောင်းလဲဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီရင်းကနေဒီရင်းကရပြန်ခင်ဗျားတို့ဘယ်လိုဖြစ်လဲဒီလိုပဲဒီရင်းကလည်းခင်ဗျားရဲ့အတန်ငယ်ကြီးကမြဲတာလေနော်ဟုတ်ကဲ့အမေကလည်းဒုက္ခရောက်ဆက်လို့ဒီကံကိုဘယ်လိုမှတတ်တာလဲအမေကတော့အသင်ကတော့လမ်းလာတယ်ငါ့ဘာကိုတောင်းဝင်ပြီးတော့သူ့ရဲ့လက်ကျက်လမ်းတော့ဘုရားဘုရားဒီကိစ္စမှာပြန်ပြီးအင်းဆက်ဖုန်းကြတဲ့မိဂံတောင်းပြီးမိဂံတမ်းတော်ပြီးဒီကိစ္စငါတို့ကျင်းရပြီးတော့ရဲ့ဒီပုဂ္ဂိုလ်ကပြန်ပြီးကြတာဒီကံတွေနားရရလို့ရှင်ရှင်ဆန္ဒမှုရတာပါပဲဆိုပြီးကြတာကျွန်တော်မဲ့ပြန်လို့ဆိုပေါ်လို့ရတယ်မဲ့ပြန်မပေါ်လို့ရှင်ခင်ဗျားတို့ကြည်ရကိုယ်ရနားပြန်မရှိဘူးဘာလို့ငြိမ်းငြိမ်းလဲလို့ဘယ်လိုလဲအဲ့ဒါကဘုသင်္ကေတရောက်ကြလားလို့မေးတယ်။သင်္ကေတရောက်ကြလားလို့မေးတယ်။ဒါကသင်္ကေတနဲ့ဆို။ဒါကသင်္ကေတရောက်တယ်။သင်္ကေတရောက်တယ်။သင်္ကေတရောက်တယ်။တော်တော်ရောက်သွားတယ်။အမှန်ကန်တော့အကောင်းနဲ့မြန်မာလေးတဲ့သင်္ကေတရောက်တယ်။ဒီလိုလား။အကောင်းကိုမျိုးသင်္ကေတရောက်တယ်။ရောက်တယ်။ရောက်တော့လူစမ်းနေနေလို့လည်းမလား။မြန်မာလူတွေနည်းနည်းပြန်လာ။သင်္ကေတရောက်တယ်လူတွေကတောင်းကြပြီးတော့မြန်မာလည်းကြံတာ။ဟုတ်ပါဘူး။ဖြစ်ဖြစ်ကြပြောလိုက်တာမြန်မာလူတွေကလားဒီလိုလာဘူးလို့ရှင်းပြဲခဏကနိဗ္ဗာန်ကြီးတော့တောင်းတယ်မဟုတ်ဘူးလို့ညလုံးနဲ့မမြင်ဘူးအဲဒီမှာရှင်းတော်ရည်ရဲ့အဘိဓါရည်ပညာကိုယ်တော်ဆိုတော့ဒီဘက်ခေါ်ရက်ပတ်လိုက်မယ်ဆိုလို့ရှင်းရင်းနဲ့ဘယ်လိုလမ်းလဲလို့ဒီလိုမျိုးရမဘယ်မှာဘူးကြတယ်ကြောက်ရက်ရက်ရှိသေးတယ်အဲဒါခင်ဗျားတို့အားလုံးမရှိတဲ့ပုဂ္ဂိုလ်ကအားလုံးပြောနေကြတာအားလုံးခူးရမဆော်ပြရည်ရှင်ဒီလိုကြီးရတဲ့ဆက်တို့ဘုရားဘယ်လိုအားလုံးမရှိသေးဘူးဘုရား
နင်းလားအဲအာရုံကြီးတဲ့ကိုအာရုံကြီးနေတာကိုသူ့နဲ့ယူရပြီဆိုတော့ယူနေနေတဲ့ပုဂ္ဂိုလ်ကိုဒီရောက်နေပြီဒီတိုင်းဆုံးသေးတာကိုသူ့ကိုသာသူ့ရဲ့ပြည့်ရယူဆိုရင်မဟုတ်မရှိဘူးဘုရားငါတို့ကအတော်လေးဆုံးနေတယ်တကယ်ကြီးလေးရင်းဆုံးနေတယ်ငါတို့ဆုံးကတည်းလေအေးဟောင်းမင်းနဲ့တော့ကြောက်လားမင်းကတော့ရနေတယ်ကွာမင်းတို့ကြောက်ဘူးဘာသာတော်ကြောင့်ဘူးလားဗျာ။ဘံသားပါတော်ကြောင့်ဘူးတကယ်ကြီးလို့ရဘူး။မဟုတ်ဘူး။မဟုတ်ဘူး။ရောက်လာမှာ။အေးမင်းကမင်းရောက်လာမှာဟုတ်လား။အေးဓမ္မဥပဒေကိုကွာ။ငယ်ပိုင်းပါလိမ့်ကြနော်။ဓမ္မဥပဒေဆိုပြီးတော့ဓမ္မဥပဒေမဲ့ကံဘုရားကြီးနဲ့ရှင်ကြီးတွေသူရရှိကြတယ်ဘယ်ဆက်ရှိကြကုန်တော့။ရှင်ကြီးဒီမဲ့ကံခံပြီးတွေ့ကြကွာမင်းလို့ရဲလိမ့်မယ်။အဲ့ဒါဓမ္မဥပဒေဘုရားဥပဒေကဓမ္မကာမာတော့ဒီလိုမျိုးငုံပြီးတော့ဓမ္မကတုံးတာအောင်းတာရိုးရိုးတာရှိကြတယ်ဟုတ်လားတရားတော်တရားတော်မင်းတို့ကိုယ်ရောတတ်စရာမရှိဘူးဆိုတော့ရုပ်ဘူးတရားရှင်ကတော့သတိဉာဏ်ဘူးဥပဒေတရားကလည်းသတိဆိုတာမဟုတ်ဘူးသတိအားဖြင့်တော့ဘယ်ကမုန်းကြတယ်အဲ့ဒီဘုရားဗောရံဗောရံတိပါဝရိယစိတ်ဉာဏ်နဲ့ရှင်းမပြောဘူးလားအဲ့ဒါကြောင့်ကြောက်ကြောက်ဆိုတော့ဘုရားကကျင့်တာကဘုရင်တို့ဆိုတော့ဘုရားကအာသာကြီးမျိုးတော်ဝီမျိုးလည်းဆိုအာသာကြီးမျိုးတော်ဟဲ့လားတတိမာဝီမျိုးလည်းဆိုဒိဋ္ဌာတော်နဲ့တော့အာသာကြီးဆိုတော့ဝရိယဟာမျိုးတော်ဆိုတော့ပညာလို့ဆိုတတိမာကတတိအဲ့ဒါကတိစာဝရိယဆိုဉာဏ်နဲ့ရှင်းမှာပါလေသင်္ခါရနောက်ကဝိညာဉ်နောက်ကလာတဲ့သင်္ခါရမတွေ့ဘူးလားသင်္ခါရတွေ့တဲ့အခါကျတော့မှသင်္ခါရဉာဏ်တတ်နိုင်တာဂရုဆုံးဆိုတော့ရှိညာအဲဒီရှိတဲ့ညာမဟုတ်ဘူးအဲဒီမဟုတ်ရင်ဇေရညာမှာသာတယ်သင်္ခါရတန်ခါးနဲ့တက်မှာဟုတ်လားအဲဒါကြောင့်ဒီတန်ခါးနဲ့တက်မှုလို့ရှင်းတယ်မမျိုးရဘူးကမမျိုးရဘူးအဲလိုပါလို့ဆိုတော့မရုံမလို့အကြောင်းရှိရတယ်ဘုရားသိပြီကြလားကိုယ်မှာသင်္ခါရအကြောင်းရတယ်ဘယ်ဘောဇံဇေနကြီးတို့ဘောနာကြီးတွေယူတဲ့အပေါ်မှာကြီးတွေယူတဲ့နောက်ရမှာကြီးတွေယူတဲ့လူရမှာကြီးတွေယူတဲ့ဘုံဘုံကအောင်းနေယူတဲ့ဆိုတော့ဘာမှာလဲမရှားကြကန်တွေ့ရပါဘူးဘုံကြီးတွေခိုးရအားကြရရတယ်ဆိုသူတို့ကအေးလို့ဆန်းလို့မြေကြဘူးတဲ့ဟုတ်ကဲ့အဲ့ဒီလိုသူတို့မြေကြတဲ့နေရာတောင်းကြတာမပြန်လာတာလဲခင်ဗျားတို့ကြည့်လို့တောင်းပါလားဟုတ်ကဲ့တောင်းလို့မပြန်လာကြတဲ့နေရာကိုခင်ဗျားတို့ကရန်ကန်ပြည်ကလည်းဘုရားမတော်ကြုံလို့ဆိုလို့ရှိရင်ဒါငါတို့ကြည့်ရမှာလဲတော့ဘူးဆိုလို့ကြည့်တော့ဘူးလားဒါကြောင့်ငါတို့ကြည့်လို့မလို့ကြတာမြက်ယနေ့ကဒီကာလတဏှာဝိရိယဆိုဈဉ္ဉံရဲ့ရှိပြီးဝေဒနာပေါ်ရင်းကြရင်ပါလေကဒီကေစုကြီးမင်းပြည့်ပြည့်ဉာဏ်ရှိတယ်တော့ကြည့်ရဘယ်လိုကပြောလဲကဉာဏ်ကိုဒါနဲ့ဉာဏ်ရဲ့ဉာဏ်ရဲ့မပြီးရဘူးဒီလိုရှိတဲ့ကြောင်ဘုရားပြောတယ်ကောင်းမဖြစ်လားမဟုတ်ဘူးမဟုတ်ဘူးငါကမြင်တာဟုတ်ကြပါပါတော့ကျွန်တော်တို့ရေဟာကိစ္စပြီးတယ်ဆိုတော့ဘယ်ကြောက်အမေကတော့ဘာနာကောင်ကဒီရတာဝိညာဉ်ကတော့မဟုတ်တော့မှပြီးတယ်ဆိုတော့ပြောရတယ်ဘာကောင်ကစဉ်းစားသူးသူးလိုက်တာအဲ့ဒါတွေကပြင်ပြပြနေတော့ကြဘုရားကတော့ငါတို့ဒီမြို့ဟောလိုက်တဲ့ဘာသာကိုဖြင့်အလုံးစုံကပါတဲ့ဘာသာသူဝိရရရတဲ့ဘာသာဘုရားလည်းတောင်းလာရနေတယ်ဆိုဒီဘာသာအစ်နဲ့ဒီဘာသာအလုပ်ကိုပြင်ငါတို့ကိုယ်ကိုယ်ကိုယ်ရမှာပါပဲဒါတော့ဘယ်နဲ့မရောက်တော့မှာပဲဆိုပြီးဒီကလာဆရာတို့ပြန်ပါတယ်ဘုရားဘုရားဟောယနေ့ဒီရင်ပေါ်ကြ